งานแชาวแดนเราเราเฉยมาลีดีโกรังอะไรที่อุลิพิจารณาในเรื่องมาลาบีโร่ลงอยู่จันทร์สยามอยู่ที่ยาวเนเน่ยาวอ่อนเราที่ลงอยู่แค่เทปายลาลามีอุลิมีอันนี้ชาวตุกุลีดีจะจงเงยบุเดงเงยลงก็เลี้ยงเงยแต่ยาวกูแต่ลงอยู่มันต้องเตียงอู่ถ้าที่เกี่ยวดูมาแซนเน่ดูโลมาขอไทยแต่ดูโลแบบจ้อยเจเน่ดูโลแต่ดูเลยဟုတ်ဒီဒီကားလေးရိုက်ထားတော့လီရိုဒီအဗီတိုရီယာအမှုစဖြစ်ပြီးတော့လီရိုဒီတည်ခွင့်ရတဲ့အချိန်မှာလီလီနဲ့လီရိုဒီအကိုဆက်နေပေါ့နော်ဒီဟာကိုရိုက်ကူးတဲ့အမင်းဆက်တဲ့နဲ့လီရိုပူပေါင်းပြီးတော့မှစကားလေးပြောဖြစ်တယ်သူကဒီဟာလေးရိုက်ချင်တယ်လီရေဆိုပြီးတော့မှလီလီရဲ့မိတုခံရပေါ့နော်အလီရိုပူပေါင်းပြီးတော့မှဒီပြောမယ်ဆိုရင်အတိုင်ငယ်မရင်းပပျောက်ကြီးအတွက်ပညာပေးဇလန်တော်လေးတခုလို့ရိုက်ကူးထားတာပါကြာတော့ကြာပြီအဲ့ဗီတိုရီယာစဖြစ်တဲ့ကြရပေါ့နော်ဒါပေမဲ့လီရိုဒီကြားထဲမှာဒီကိုဗစ်နဲ့ရောအဲ့ဒီဒီနေရောမပြရနဲ့လီရိုနည်းနည်းလေးကြံ့ကြာနေမှုဖြစ်နေတယ်ဆို2021မှာလီရိုဒီဟာလေးကိုပြတ်သားဖို့အတွက်လီရိုလုပ်နေပါတယ်ပြောမယ်ဆိုရင်အရန်ခံစားရတယ်ပြီးတော့ဒီလိုအနေအထားတစ်ခုကမဖြစ်တဲ့အရာကြီးလေနော်ကလေးငယ်တယောက်ကိုဒီလိုမျိုးမလုပ်သင့်ဘူးဒါကတကယ်ကိုလူမဆန်တဲ့လူလို့မခေါ်ထိုက်တဲ့လူလို့ပဲပြောချင်တယ်အဲ့လိုလုပ်တဲ့လူကိုလေဆိုတော့မဖြစ်ထိုက်ဘူးပြီးတော့တကယ်တမ်းလီလီကိုနိုင်ကြလဲလီလီဒီဟိုအတန်းငယ်တဲ့ငါးတန်း6တန်းလောက်အဲ့လောက်အချိန်မှာလီလီကိုတိုင်ကလည်းဒီဦးလေးဖြစ်သူကနေပြီးတော့မှဒီလိုဘယ်လိုပြောမလဲလာပြီးတော့အဲ့လိုမျိုးဟိုစံစီယာမျိုးที่ยောက်เนเน่ยောက်อ่อนแล้วที่ไอ้หนูแค่เตบายลาลันพี่ไอ้หนูอนิทาตะคู่นี้เนี่ยจ่มแห่กูเลยเนี่ยน้องอ่ะหอไอ้เฉยๆน้องอ่ะตะเกเรามิมิอ่ะทําเองโอเตเนี่ยอุลิยะไอ้หนูลาเลยอ่ะลีลาไอ้เนี่ยโซไอ้หนูไอ้นี่เนี่ยกูดูดีอ่ะบลูบอกไม่เลยที่สแกปปอเนาะอมิยิ้มโชว์พี่แล้วตึกชาတော့ลาลันไล่แต่หอกูตีไล่ตาตีไล่တော့จ้ะတော့ตีไล่တော့โอ้กะเล้ဆိုတော့အဲ့ဒီရောင်ကိုဒါလုတ်ပါလားဆိုတော့ကိုမတိတဲ့အနေထားတခုပေါ့နော်ဒါပေမဲ့အဲ့ဒါအချင်မူတူနဲ့မမေကိုတောက်ကြမမလို့ဥကဘာလဲမသိဘူးလို့ထမင်းလာဒီစကတ်ကိုလာပြီးတော့လှန့်ပြီးတော့မမေကိုလာလုတ်တယ်ဆိုတော့အမေကအဲ့မှာသူသူတိလိုက်ပြီသူတိပြီပေါက်ကွဲတော့မှကိုကအဲ့ဒီစက်အိမ်ကိုကိုတိတာအော်ငါ့ကိုဒီလိုမျိုးလုတ်တာပါလားဆိုအဲ့ဒီအနေထားတခုတော့လီလီကောင်းကောင်းကြီးမမိနေတယ်ကိုကငါ့ကိုဘာလို့တကယ်တော့ဘာမှမလုပ်လိုက်ဘူးဘာလို့လိုက်ပြီလဲဒါကဘာကြီးလဲဆိုတော့တိတိချာချာရေးရမသိသေးတဲ့အနေအထားတစ်ခုကြီးပေါ့နော်ဆိုတပတ်လောက်အိမ်ကအိမ်ကြီးမထွက်ဘူးအိမ်ထဲမှာပဲနေတယ်ဟိုပြီးတော့စိတ်တရားအဲ့လိုမျိုးကြီးလေဟိုခရောက်ခရက်နဲ့အဲ့အနေအထားတစ်ခုကြီးကိုမပြောပြတတ်ဘူးအဲ့လိုမျိုးကြီးဖြစ်ခဲ့တဲ့အနေအထားတစ်ခုထိပြောမယ်ဆိုရင်ရောက်ခဲ့တာပေါ့နော်ပြီးတော့မေမေတို့ကလည်းအော်ဒါကြီးကဟိုကိုယ့်ရဲ့အမျိုးလေးရလည်းဖြစ်တယ်ဟိုတခုခုဖြစ်ခဲ့ရင်မကောင်းဖြေရှင်းလို့ကောင်းတဲ့အရာတခုမဟုတ်ဘူးဆိုပြီးရင်ဝင်တော့ပဲဒီလိုလေးပဲနေရရတာပေါ့ဆိုတကယ်တော့အဲ့ဒီအနေထားအဲ့ဒီတော့ကတော့အဲ့လိုမျိုးလေးနေရရတာဆိုမင်းကလေးတွေတငယ်ဒီကလေးတွေရဲ့ဟာကိုကလည်းနင့်နာသေးတယ်ပြီးတော့ခဏပြောလို့မျိုးလုပ်မယ်ဆိုရင်လည်းအချက်တကွဲနဲ့ဆိုတော့အရန်ကိုနင့်နာတယ်အရန်ကိုအဲ့လိုမျိုးဖြစ်တယ်ပေါ့နော်ဟုတ်ဆိုတော့အဲ့ဒီ view ကိုအရန်ခံစားရတယ်အဲ့ဒီအချိန်တုန်းကတော့မှကိုအိမ်ကအိမ်ပြင်မထွက်ဘူးဘာလို့မှတော့မသိလိုက်ဘူးဒါပေမဲ့အဲ့ဒီအခြေအနေတော့မှကိုအိမ်ထဲကအိမ်ကြီးမထွက်ပဲနဲ့ဟိုဘယ်လိုပြောမလဲနေခဲ့တယ်ပေါ့နော်တစ်ပတ်လောက်နေခဲ့တယ်ဆိုတော့အခုဒီကလေးလေးဒီဘယ်လောက်တောင်မှခံစားရမလဲပြီးတော့ဒါကြီးကတိုင်းတိပီတီဖြစ်သွားတယ်နော်ဆိုတော့သူ့ရဲ့ဘဝလေးဘယ်လိုများဖြစ်မလဲဆိုတော့စိတ်လေအဲ့လိုခံစားရပါလေအပီဒီကားလေးရိုက်ဖြစ်တဲ့အချိန်မှလည်းဒီကားလေးကကာရိုက်တာလေးရလဲတကယ်ကိုတနာစရာကောင်းတယ်ဒီမှာဆိုပြပြပါတယ်ပေါ့နော်ပြပြလေးအရန်ကိုတနာစရာကောင်းတယ်အဲ့ဒီမှာသူအရန်ကိုဒီမှာလေးကအရန်ကိုဟိုအနုပညာအရန်ကျွဲပါတယ်ဆိုအဲ့ဒါလေးထွင်တယ်အပေးပါအောင်လို့ဒီပြောချင်ပါတယ်ဟုတ်အဲ့လိုပဲလီလီဟိုဟိုဘယ်လိုပြောမလဲလီလီအရှိတီဟိုကတော့လီလီပြောဖြစ်ခဲ့ပါတယ်ဒီဘယ်လိုပြောမလဲဒီဗီတိုရီယာစပြီးဖြစ်တဲ့အချိန်မှာလီလီလည်းအဲ့လိုမျိုးကြုံခဲ့ဘူးရောတခါအင်တာဗျူးမှာဖြေဘူးတဲ့ဒါပေမဲ့ဟိုမျိုးတိတ်ခဲ့ရတယ်ဆိုတာအဲ့ဒီအချိန်နေဒါပေမဲ့အခုလေးလည်းဆုံးသွားပါပြီဆိုဟိုဘယ်လိုပြောမလဲဖွင့်ပြောလို့ကောင်းတဲ့အရာတခုလည်းမဟုတ်နေဘူးပြီးတော့ဒီအရာကြီးကတော်တော်ခံခတ်တယ်တော်တော်ခံခတ်တဲ့အရာတခုပဲဟုတ်အဲ့ဒါကလေတကယ်တော့ငငယ်လေးကြီးကနေပြီးမိဘတွေဒါဟိုတချို့ဆိုရင်ဟာကလေးကငယ်သေးတယ်ဘာလို့ဒါလေးပြောနိုးမဟုတ်ဘူးပြောရမယ်မင်းကလေးကိုလည်းပြောရမယ်ယောက်ျားလေးကိုလည်းပြောရမယ်ယောက်ျားလေးဒီဒါဒီမလုတ်တင်ဘူးเนาะဒါတော့ဒီလိုမလုတ်ရဘူးเนาะဆိုတော့မိဘတွေကနေပြောရမယ်ဟိုမင်းကလေးဆိုလည်းတမီးဒီလိုမျိုးလုတ်လာတယ်ဆိုရင်ဒါတော့လုံးဝလက်မခံရဘူးအနည်းနာမှရှိတဲ့သူတွေကိုဘယ်လိုမျိုးအကူအညီလမ်းတောင်းရမယ်ဘယ်လိုရုန်းထွက်နိုင်အောင်စူးစမ်းရမယ်ဆိုတဲ့ဟာတွေအထိ
โอ้มีบ้าเลยอ่ะเต็มไม่เต็มเลยเลยเลยเทนเลยเนาะพี่ที่เจ้านี่มาว่ะที่กิซ่าโอ้โหเปล่าล่ะเนี่ยโอ้ยินเจ้าซงนี้เนี่ยโอ้ตื่นรู้ยาได้ห่าเลยอันตรายใช่ป่ะเลยสู้ไอ้ห่านี้แหละแท้ตื่นมีมาเต็มไปเนาะอกางซงเลยป่ะโอเคครับช่องเลยลงไม่ได้อะไรผิดตัวไปสู้ช่องเลยลงไม่ได้อะไรถ้าใบแม้กูบักก็นี่ดอดาเนี่ยเปลี่ยนพี่แล้วมาต้มเปลี่ยนบ่อาเยจีเลยเออดีลูเตียวกูดีเตียวอุปรินเนี่ยไปเผชิญมั้ยเผชิญเนี่ยอาคามาแล้วดีอสุยาตกนี่ก็สัตว์ตะจ้องบ่เนาะเตยแดงกูแล้วก็ไปตินนะสรุปไอ้ลูกอเมทาเล่ตะคู่တော့ลีเปล่าๆขึ้นมาเลยสรุปตะแกโลโหจ่มแก้ได้มีบ่าได้ชื่อแกเองนะขณะเปล่าโหดอดาเนี่ยโหกูใส่ไล่มาป่ะไม่ลบไล่กันเนี่ยดีลูตีไปဆိုရင်ตัดสั่นยาดูเนี่ยပဲตะแกฟันซีပြီးတော့มาဒီလူတယောက်ရဲ့အခံရမယ့်ပြစ်ဒဏ်ကိုပဲပေးပါပြီးတော့ကိုတသမီးကိုလည်းဟိုဖြစ်နိုင်တော့ဒီကိစ္စမဖြစ်အောင်တော့ဂရုစိုက်ပါပေါ့ဟုတ်ဒီကိုယ်စိတ်ထဲကဘယ်လောက်အချိန်ပေးပြီးတော့မှဘာအဲ့လိုနှစ်ချီလောက်ထိလို့ပြောလို့ရမယ်ဒါပေမဲ့လီလီအိမ်ထဲအိမ်ပြန်ထွက်တာတော့မှတ်မိတယ်တပတ်လောက်ထိလီလီလုံးဝအိမ်ထဲအိမ်ပြန်မထွက်ဘူးအဲ့လိုအိမ်ထဲမှာပဲဒီတော့တော့ဘူးအဲ့တုန်းကငင်းသေးတော့ကိုယ့်ရဲ့စိတ်ကဘယ်လိုဖြစ်နေမှလဲမပြောရတော့ဘူးဒါပေမဲ့လုံးဝနေလို့ထိုင်လို့မကောင်းဘူးအရာအလုံးကကိုယ်နဲ့တိတ်ပြီးတော့မအဆက်တော့တလို့ခံတာဒါတော့ကိုယ်ဘာမှလုပ်ခံရမှာမဟုတ်ဘူးနော်ဒီအနေထားတစ်ခုကိုယ်အမျိုးရဖြစ်တဲ့လူကလုပ်တယ်ဆိုတော့ဟာဆိုတော့လေဆိုရီးတနစ်ကျော်လောက်ထိဒီဟာကြီးမှစိတ်ကအမြင်နဲ့တစ်ခါတလေဆိုရောက်သွားတယ်ပေါ့အမြင်နဲ့ရောက်လာတော့မဟုတ်ဘူးစိတ်ကရောက်သွားရောက်သွားတဲ့အချိန်ဆိုပြန်ပြန်ပြီးကိုယ့်ကိုယ်ပြန်ပြီးတော့အဲ့လိုဟိုဟောလုတ်ပြရတာပေါ့ဟုတ်အဲ့ဟုတ်တယ်အဲ့ကလေးကတော့အမေတို့ကတော့ဒါသူတို့တိတ်ကလေးတိုင်းဟိုနောက်မှပတ်သက်ဖို့မလာဖို့အဲဒီလိုမျိုးပြောဖြေရှင်းရတာပေါ့နော်